ဟုတ်ကဲ့ပါကင်ပြင်းနဲ့မြောက်ရီမြို့မတ်လေးရက်ွက်မြတ်စံဒီပန်းချံခန်းမှာမှာမြေယာဦးစီးဌာနနဲ့တခြားဌာနဆိုင်ရာတွေကိုတွားရောက်တွဲဆောင်ခြင်းအခုလိုပြောလိုက်တာပါဘာလို့ဆိုရတာဒီလူတို့လမ်းမို့ဆွဲထားပြီးတော့အလွဲဆုံးစားလို့တဲ့ပါတီဟုတ်ဘူးကျွန်တော်တို့ပါတီကကျွန်တော်တို့ဒီသက်တမ်းဆောင်တော်လိုင်းစာလာသက်တမ်းဆောင်မှာဘယ်တော့မှလူတို့အဆုံးချပြီးတော့လမ်းမို့ဆွဲချပြီးလုပ
ုင်မြေ၊နေဆက်ဇုံပိုင်မြေနဲ့ကြေးရွာပိုင်ပုံစံခုနှစ်မြေတွေကိုလိန်လေလညိုးထိုးရောင်းထားတာအိမ်ယာတိဆောက်ထားတာတွေဟာလည်းအစိုးရခွင့်ပြုမထားတဲ့အတွက်နေမြေခံမြေစည်းဌာနကဖြေရှင်းဖို့ကိုလည်းပြောဆိုခဲ့တာပါကျမကပိုင်တာမဟုတ်ဘူးကျမရဲ့လုံဆောင်ချက်ပေါ်မှာမူတည်ပြီးတော့ကျမဘယ်အထိစွမ်းဆောင်နိုင်လဲဆိုတာကျမနဂါးမှန်းသိအောင်မောက်ဆောင်ရတယ်ကျမအမတမဌာနဆိုင်ရာဒီဘဝနားလည်မှုပေးတယ်တန်းနာလည်းလည်းရက်တည်ပေးတယ်လူတို့ကမကျေနပ်ဘူးအထူးသဖြင့်လာဝကာတို့ညီစည်ရင်တို့အခုကြတော့ဖြစ်စားနေတာညီစည်ရင်ပေါ့နော်တတော်မြေဇုံမြေတွေကိုလက်ညှိုးထိုးရောင်းစားထားသူတွေကိုတော့ဖန်စီစစ်ဆေးနေပါပြီဒီကိစ္စကိုရှင်းလင်းတဲ့မြဝတီကပွဲမှာအင်အေဒီအစိုးရကလူထုကိုလမ်းပေါ်ထွက်ခိုင်းပြီးအတုံးချတဲ့နိုင်ငံရေးပါတီမဟုတ်ဘူးလို့ပြောဆိုခဲ့တာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူးပါ